对口骂的没也几张鬼累家子你看他没打住的系列那我就ที่ตาตาลีนเนี่ยแหละဖြတ်တန်းရတယ်နောက်ပြီးတော့အခုလိုမျိုး family line နဲ့ဖြတ်တန်းရတာဆိုတာဒါပြည်သက်လည်းညီချင်းခဲ့တဲ့မွေးနေ့တစ်ခုလည်းဖြစ်မယ်လို့ထင်တယ်လေအားကြောင့်မလို့ဒီနှစ်ကတော့ပို့ပြီးတော့ကျင်းတတ်မှုရှိပါတယ်အာအလီရတာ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 ဟောဟာဘောဒီဟာကဟိုဖုံးကွယ်ထားလို့ရတဲ့အရာလည်းမဟုတ်ဘူးလေဆိုတော့ဖုံးကွယ်စရာအကြောင်းလည်းမရှိပါဘူးကျွန်တော် 81 ဆိုတော့ကျွန်တော်က43ပေါ့နေ့ရောက်တိုင်းတော့အများကြီးအလိုမျိုးပေါ့နော်စင်ကျင်နာရဲ့တော့မရှိပါဘူးဒါပေမဲ့တခုရှိတာကကြတော့ကျွန်တော်တို့အမွေးနေ့ကိုဖြတ်တန်းရတဲ့အချိန်မျိုးမှာလူအများတငယ်ချင်းတွေနဲ့ကိုမိတ်ဆွေအပေါင်းအသင်းတွေနဲ့အမြဲတမ်းရှိနေခြင်းတဲ့အစိတ်မျိုးတော့ဖြစ်မိတယ်ပေါ့တယောက်တည်းဖြတ်တန်းရမယ့်ဟာမျိုးတော့ဟိုမလိုချင်ဘူးပေါ့နော်ယုံကြည်ပါမေရဲ့ကိုအသေးလေးပြောပြမယ်မြတ်တော်ကြည်စည်ဝဲဟိုကဟိုအဓိကတော့ဒီဇလန်ဖွဲ့စည်းမှုပုံစံကဟိုပါဘောအိမ်ဆောင်ရေးထရန်ထဲမှာရှိရဆိုပေမဲ့သူကပေးခြင်းတဲ့ message လေးကကောင်းတယ်နောက်တစ်ခုကကြတော့ character ထဲမှာမှနည်းနည်းလေးဘယ်လိုခေါ်မလဲဆိုတော့ဟို dev side နည်းနည်းလေးပါတဲ့အခါကြတော့လေဟိုပုံမှန်ဒီလိုမျိုးအိမ်ဆောင်ရေးနည်းနည်းအစုပုံစံမျိုးမဟုတ်ဘဲနဲ့ပေါ့နော်ဟိုဇလန် presentation နဲ့သွားတဲ့အိမ်တော်ရေးဇလန်မျိုးဆိုတော့ဒီကလေးဟိုဟိုပါဘောဒီ presentation လေးကိုလည်းကြိုက်တယ်နောက်ပြီးတော့ဇက်ကောင်လေးကိုလည်းသဘောကျတယ်ပေါ့နော်ဒါကြောင့်မလို့ဒီကလေးကိုလက်ခံပေးလိုက်ကိုဖြစ်တာပေါ့ဟောအဓိကတော့ဟိုပါဘောကျွန်တော်တို့ကတော့အဲဒီဟိုဟာ club action နဲ့ကတ်ရဲ့ဂျားထဲမှာတော့ကျွန်တော်တို့အဲ့ဒါပဲရှိတယ်ပေါ့နော်ကျွန်တော်တို့ရဲ့စိတ်ကအဲ့ဒါရဲ့နောက်ွယ်မှာတော့မရှိအောင်ညှင်းချင်ယူရတာပေါ့ကျွန်တော်တို့တစ်ချိန်လုံးစိတ်နစ်ထားဖို့ကြာလဲမလွယ်ဘူးပေါ့နော်ဒါပေမဲ့တခုတော့ရှိရပေါ့ဘယ်လိုခေါ်မလဲဆိုတော့ကျွန်တော်တို့ကဒီတရုပ်ဆောင်ပြီးသွားတဲ့အချိန်မှာဒီတရုပ်ဆောင်တဲ့စိတ်ကြီးကတော့သူကပါတော့ပါလာတတ်တယ်အဲဒါစိတ်ထဲမှာပါပြီးတော့ငါဒီနေ့လောက်ခဲ့တဲ့ဟာတွေကဘယ်လိုဟွာဟောပေါ့နော်တကယ်တဘဝကိုကြာရလားပြီးတော့ငါကြည်နတ်မှုရှိရလားဆိုတော့စိတ်မျိုးပေါ့နော်ဒါပေမဲ့ဒီဇက်ကောင်တွေကိုတော့ကျွန်တော်တို့ဥကတ်မနေဘူးပေါ့အဓိကတော့ကျွန်တော်အလုပ်ရဲ့စိတ်ကတော့ရောက်နေတယ်ရှိနေတယ်ဒါပေမဲ့အဲ့ဒါဒီဟိုဇက်ကောင်ကြီးပုကတ်ပြီးတော့နေတာမျိုးလို့မဟုတ်ပါဘူးဝင်းနေကတော့ဟိုဟာကျွန်တော်ရိတ်ကွေးတစ်ခုကြောင့်တနေရာမှာကျွန်တော်တို့ရှိနေရပေါ့နော်ဆိုတော့ဝင်းနေကတော့ကြီးကြီးကြီးကျွန်တော်မလုပ်ဖြစ်ဘူးဒါပေမဲ့ဝင်းနေမတိုင်ခင်မှာတော့ကျွန်တော်တို့ဒီဒီမှာเนาะကျွန်တော်တို့ဒီပရိသတ်တွေနဲ့ပေါ့နော်အဲလိုမျိုးအလူထဲမှာတော့အများကြီးအဲဒီလိုမျိုးပါဝင်ပြီးတော့လူတန်းမှုတွေတော့ရှိပါတယ်အဲလူကိုယ်တိုင်ကတော့တွားရောက်မလူပေးနိုင်ဘူးပေါ့နော်တိတော့ဝီလာပြင်ရတာဖြစ်တယ်အဲသူတို့ဟိုဟာပေါ့ကျွန်တော်ဟိုဟာဟိုဂျိုပြီးတော့အဲဟိုဟာငွေနေ surprise လောက်သွားပါတယ်သူတို့မသွားခင်မှာခင်းမသွားခင်မှာဟုတ်တယ်မှာဟာကိုယ်တိုင်ပေါ့အဲအဲလို shopping ထွက်ရင်လည်းဝယ်ဖြစ်သွားတယ်ဟုတ်ကဲ့ဆာမုတ်ပြကိတ်ထဲမှာချိုးနေလို့ဖြစ်တာအဲ့လိုပြောရမှာပေါ့လေဟုတ်ကဲ့ပါဘာဆိုတော့ဒါကျွန်တော်မွေးနေ့မှာခကြီးလေးရောက်နေတယ်နောက်ပြီးတော့ဒါမိသားစုနဲ့လည်းအတူတူဖြတ်တန်းရဆိုတော့အများကြီးလေးပျော်ရွှင်မှုရှိပါတယ်နောက်ပြီးတော့မတူညီတဲ့ခံစားမှုတွေပေါ့အချိန်လေးအများကြီးအဲပရိသတ်တွေနဲ့နောက်ပြီးတော့တခြားတယောက်တည်းလို့ဖြတ်တန်းခဲ့ရတဲ့မွေးနေ့တွေကတော့အခုချိန်မှာတော့ပို့ပြီးတော့မိသားစုဘဝနဲ့ပြည့်ပြည့်စုံတဲ့အဲ့လိုမွေးနေ့လေးเออโหဖြတ်တန်းရတဲ့အတွက်ပို့ပြီးတော့ဟိုလင်းနေမှုကျင်းနေမှုရှိပါတယ်ဟောဟာဘောဒီဟာကဟိုဖုံးကွယ်ထားလို့ရတဲ့အရာလည်းမဟုတ်ဘူးလေဆိုတော့ဟိုဖုံးကွယ်စရာအကြောင်းလည်းမရှိပါဘူးကျွန်တော် 81 ဆိုတော့ကျွန်တော်က43ပေါ့အဲ့လိုမျိုးတော့မွေးနေ့ရောက်တိုင်းတော့အများကြီးအဲ့လိုမျိုးပေါ့နော်စင်ကျင်နာရတော့မရှိပါဘူးဒါပေမဲ့တခုရှိတာကကြတော့ကျွန်တော်တို့မွေးနေ့ကိုဖြတ်တန်းရတဲ့အချိန်မျိုးမှာဟိုအကုန်လုံးနဲ့ဟိုပါပေါ့နော်လူအများတငယ်ချင်းတွေနဲ့ကိုမိတ်ဆွေအပေါင်းအသင်းတွေနဲ့အမြဲတမ်းရှိနေခြင်းတဲ့အစိတ်မျိုးတော့ဖြစ်မိတယ်ပေါ့ဆိုတော့မွေးနေ့ကိုဖြတ်သန်းတဲ့အချိန်တိုင်းမှာချိန်တိုင်းတော့ကျွန်တော်အနေနဲ့အဲ့လိုမျိုးဟိုတယောက်တည်းဖြတ်သန်းရမယ့်ဟာမျိုးတော့ဟိုမလိုချင်ဘူးပေါ့နော်ဆိုတော့မွေးနေ့အမှတ်တရပြောရမယ်ဆိုရင်တော့ဒီနှစ်ကတော့ဒါမိသားစုလည်းရှိတယ်နောက်ပြီးတော့ဒီတတားလေးနဲ့လည်းဖြတ်သန်းရတယ်နောက်ပြီးတော့အခုလိုမျိုး family line နဲ့ဖြတ်သန်းရတာဆိုတာဒါပြည်သက်လည်းညီချင်းခဲ့တဲ့မွေးနေ့တစ်ခုလည်းဖြစ်မယ်လို့ထင်တယ်လေအားကြောင့်မလို့ဒီနှစ်ကတော့ပို့ပြီးတော့ကျင်းပမှုရှိပါတယ်ဟုတ်ကဲ့ပါအခုဒီနှောင်ရုပ်ရှင်ဇာတ်ကားပေါ့နော်ကျွန်တော်ထွေလာ lounge လေးမှာကျွန်တော်တို့အခုလိုမျိုးပြည်သက်ကိုကျေးဇူးတင်စကားနောက်ပြီးတော့ဒီဇာတ်ကားနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေပြောကြားခွင့်ရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အဲဒီရုပ်ရှင်ဇာတ်ကားမှာလည်းဒေါက်တာမိုးစေတာအနေနဲ့အများကြီးကျွန်တော်စူးစမ်းထားပါတယ်လို့အားပေးပါမယ်ပြောချင်ပါတယ်